အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဆရာကြီးကျော်စင်ဟင်းရဲ့တောက်ကြသားမီးများအတွက်2023ခုနှစ်တနစ်စာဆောင်းရရှောင်းရဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရဘူးဆိုရင် subscribe နေပြီးအားပေးသွားကြပါဒီနေ့ကခေါင်းလောင်းလေးကိုလည်းတော်ဝင်နေမြောင်ချက်တော့တီးပေးသွားကြပါအောင်ခင်ဗျာကျေးဇူးပြုပြီးလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါလို့ဒီစားစွာပန်ကြရပါခင်ဗျာကဲဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့တောက်ကြသားမီးများအတွက်2023ခုနှစ်အတွက်တစ်နှစ်တာခေါင်းဆောင်ကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့တောက်ကြသားမီးများအတွက်2023ခုနှစ်တစ်နှစ်စာခေါင်းဆောင်ကြီးပဲဖြစ်ပါတယ်ခင်ဗျာကဲဘူးဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်လာမယ့်တစ်နှစ်တာကန့်ချက်ပါလာမယ့်တစ်နှစ်တာမှာတောက်ကြသားသမီးတွေရဲ့ယင်းထဲမှာကိုကိုကိုကောင်းကောင်းမွန်မွန်ဖြစ်ဖို့လောကလည်းမှာလူယူသည်ရှင်ယူသည်အဲ့ဒီလိုဟာမျိုးအတတ်ပညာတွေအသိပညာတွေအဲ့ဒီလိုဟာမျိုးတိုးပွားဖို့ဖြစ်ထွန်းဖို့ရရှိဖို့တွေကိုပဲစဉ်းစားကြိုးစားအားထုတ်ခြင်းနဲ့စိတ်ဆန္ဒတွေစဉ်းစားမိတာမျိုးဖြစ်တတ်ပါတယ်ပြောနေတောင်းတာရည်မှန်းချက်ကဘာတွေလဲဆိုလို့ရှင်လာမယ့်နှစ်မှာစိန်ခံပစ္စည်းတွေအဖို့တန်းကြောင်းမြေရတနာတွေအဲ့ဒါလိုအထက်တန်းကြကြတွေနဲ့ကြကြနတ်နတ်နေထိုင်ဖို့တွေကိုပဲမျောလင့်တောင်းတာမိတာမျိုးစူတောင်းမိတာမျိုးတွေနဲ့ကြုံတွေ့ရတတ်ပါတယ်ဖြစ်ပေါ်ရတတ်တယ်မမျောလင့်မဲနဲ့လာမယ့်တစ်နှစ်တာမှာတောက်ကြသားသမီးတွေဘယ်လိုဟာမှုကြုံလဲဆိုလို့ရှင်တော့ငွေတွေတော့အရန်ဝင်မယ်စူဆောင်တက်ဖို့ပဲလိုတယ်ဝင်လည်းမြွေကြီးလာမယ့်နှစ်မှာစူဆောင်တက်ဖို့လိုတယ်အိမ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးစိတ်ထဲမကြတာတွေတော့ဒီတိုင်းပဲထားလိုက်နော်ပတ်စံများများစုပါပတ်စံဒီအဓိကပါပဲနော်ငွေကြေးများများစုပါပတ်စံမရှိရင်စင်းရင်ပတ်စံမရှိရင်ဘယ်နေရာမှာကြွားလို့မရဘူးနော်စိတ်ယုံတက်တဲ့အခါမှာပတ်စံမရှိရင်တည်လာပါလိမ့်မယ်လူနာကိုပြစ်ချမယ်နော်ခွေးမောင်းလို့မောင်းထုတ်မယ်အဲ့လိုမျိုးတွေလောကမှာတပုံကြီးပါပဲတချို့နေရာတွေမှာကျင်နာတယ်တချို့နေရာတွေမှာကျင်နာမှုကင်းမဲ့တယ်အဲအဲ့ဒါတွေနေမကောင်းတဲ့အချိန်ကြရင်ပြီးပါလိမ့်မယ်အဲ့ဒီအတွက်ကြောင့်မိတ်ဆွေတို့ပတ်စံများများစုဖို့အရေးကြီးပါတယ်ချစ်ချုပ်ပြီးတော့အငတ်ခံပြီးစုတာမဟုတ်ဘူးပုံမှန်လေးလုပ်သွားပုံမှန်လေးစုသွားမယ်နော်ကဲစိတ်ညစ်စရာအနေနဲ့ကတော့လာမယ့်နှစ်မှာအားလုံးနဲ့ချစ်ခင်ခြင်းနဲ့တင့်မြတ်ခြင်းနဲ့ရန်စကားမုန်းဝါမယ်ဖြစ်မျိုးမုန်းတဲ့စကားပြဿနာစကားအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှင်ဘာတခုမှမပြောချင်ဘူးကြားလည်းမကြားချင်ဘူးသိလည်းမသိချင်ဘူးအစိုးနဲ့ပတ်သက်ပြီးမြင်လည်းမမြင်ချင်ဘူးအဲ့လိုဟာမျိုးတွေကုက္ကုကလည်းကောင်းအောင်နေမယ်လူတစ်ပတ်သားကိုလည်းကောင်းအောင်ပြုပြင်ပေးမယ်ဆိုသောစိတ်ဆန္ဒတွေကြောင့်လာမယ့်နှစ်မှာစိတ်ညစ်စရာတွေဖြစ်တတ်တယ်အဲ့တော့ကိုယ့်ရဲ့စိတ်နဲ့တောင်းဝင်ကျင်တဲ့တခြားတဲ့မကြတာမျိုးတွေကြောင့်စိတ်ညစ်ရမယ်လို့ဆိုလိုခြင်းဖြစ်ပါတယ်လာမယ့်နှစ်မှာငယ်ရတဲ့သူများဖို့ကတော့ထူးထူးခြားခြားပေါ့နော်ကိုယ့်အပေါ်ကိုအဆဆရာမိခင်လို့ဖခင်လို့ဆွေမျိုးလို့အဲ့လိုကျင်းနာယူရတဲ့ယူရတတ်တဲ့သူမျိုးတွေနဲ့ပူဇော်ပဲဆုံးပေးရတတ်တဲ့ချစ်ချင်းမေတ္တာတွေအရေးပေးခံရတာမျိုးတွေဖြစ်တတ်ပါတယ်။အောင်မြင်မှုအနေနဲ့ကတော့ကိုယ်ပိုင်စီးပွားရေးလုံးမဲ့လမ်းစာတွေကပို့ပြီးတော့ကောင်းပါတယ်။ပညာရေးမှာနည်းနည်းလေးကံညံ့ပြီးတော့စီးပွားရေးပိုင်းကိုလုံးဖို့လမ်းစာတွေအကောင့်ထဲတွေညံနေပွင့်တာအဲ့လိုဟာမျိုးတွေကြုံပြရပါလိမ့်မယ်။လာမယ့်နှစ်တစ်နှစ်တာမှာတောက်ကြပါမီးငွေရတဲ့သူများဖို့ပေါ့နော်။အဲ့တော့တောက်ကြသားသမီးအိမ်တော်ရှင်များဖို့ကတော့မကြာခဏပြဿနာတက်တတ်တယ်အဲ့တော့ပြဿနာတွေခဏခဏဖြစ်တတ်တယ်အဲ့တော့ဆယ်ရက်တစ်ခါလောက်ကိုပြဿနာတက်တတ်တယ်လာမယ့်နှစ်မှာတောက်ကြသားသမီးကြီးကအိမ်တော်ဘက်နဲ့ပတ်သက်ပြီးခိုင်ရင်ဒေါသဖြစ်တာပြဿနာတက်တာအိမ်တော်ဘက်အပေါ်ကိုအလိုမင်းကြည့်မရတာအမုန်းပွားတာစသည့်အဖြစ်မေတ္တာပြည့်စရာတွေအကြောင်းတွေဖန်တီးရတက်တယ်ကိုယ့်ရဲ့အိမ်တော်ဘက်ဥပဒေနဲ့မကင်းတဲ့အလုပ်တွေကိုလုပ်မိတာဥပဒေနဲ့ပတ်သက်ပြီးညှိစွန်းတာအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေ။လာမယ့်နှစ်မှာကိုယ့်ယောက်ျားကိုယ့်ရဲ့အိမ်တော်ဘက်ကိုကြကြနနာပြောရမယ်။ဘယ်လိုပြောရမလဲဆိုလို့ရှင်။ရှားရင်တော်တယောက်တည်းပဲရှားတာ။စားရင်ကျမတို့တမိသားစုလုံး။အဲ့တော့မျိုးရည်ပေါက်ကြီးငယ်ကြမယ်ဟာမျိုးတွေနဲ့ရှားမကြွေးပါနဲ့။လိန်ပြီးတော့လည်းရှားမကြွေးပါနဲ့။ခိုးပြီးတော့လည်းရှားမကြွေးပါနဲ့။အဲ့အဲ့လိုမျိုးကိုယ့်ဘက်ကနေပြီးတော့အဲ့အရာလေးတွေပြောပြပါနောက်ပြီးတော့ကိုယ့်ယောက်ျားလမ်းမနေကိုမိန်းမလမ်းမနေကြက်ကြက်နနာအေးအေးဆေးဆေးလေးပြေးလေးနဲ့ပြောပါမိန်းမနေဒါတော့မှားတယ်ယောက်ျားဒါတော့တော်မှားတယ်အဲအဲ့လိုမျိုး
သူမှားတဲ့အကြအရာလေးတွေကိုကြားကြနာနာထောက်ပြဖို့အရေးကြီးပါတယ်အဲ့တော့ကောင်းအောင်ပြောတာလဲဒီပါဇက်ပါပဲဆိုးအောင်ပြောတာလဲဒီပါဇက်မိုးအောင်ပြောတာလဲဒီပါဇက်ပါပဲအဲ့တော့အရာအားလုံးနဲ့သိမြတ်ဖို့အရေးကြီးပါတယ်လာမယ့်နှစ်မှာပေါ့နော်အိမ်တော်ရှင်မိတ်ဆွေများကဲအဲ့တော့အဲ့ဒီလိုမျိုးအိမ်တော်ကြီးရဲ့အစင်မပြေတာပြဿနာပေါင်းစုံတက်ပြီးဆိုလို့ရှင်တော့ကျုပ်ချီထားတော့တရားများကိုပေးမဲ့လူချင်းအားဖြင့်အဲ့အငင်းအခိုက်အကျက်လေးတွေနဲ့လုံးမြောက်သွားပါလိမ့်မယ်လေဗျကဲထီဝန္ဒနာပါလို့ဖြီထိုးခြင်းနဲ့တောက်ကြသားသမီးတွေလာမယ့်နှစ်တစ်နှစ်တာမှာဆိုလို့ရှင်တော့ကားတွေနံပါတ်တွေကကို့အတွက်ကောင်းကျိုးပြုပါလိမ့်မယ်လေဗျညင်သားတွေပြည်ပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးအစားအစာအသုံးဆောင်ပစ္စည်းများကိုလှူဒန်းမယ်ဘလို့သင့်တော်တဲ့နေရာမှာလှူဒန်းပေးပါအဲ့ဒီတိုင်းလေးလုပ်ပြီးပါအဲ့ဒါဆိုလို့ရှင်တော့လာမယ့်တစ်နှစ်တာမှာတောက်ကြပါမိတွေအတွက်ညှက်ချက်တွေအားလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိပါလိမ့်မယ်လေဗျ